င်္ဂလာကာဘေးစီစီအနေပြီးကျူတူလိုက်ပါတယ်ဗျာကျွန်တော်ကတော့ထိုက်အောင်နေဖြစ်ပါတယ်2023ခုနှစ်မေလ25ရက်နေ့ပြီးတရက်စာမင်္ဂလာကာဘေးစီစီကိုတဲတော့ကတ်ဒီနဲ့နမိတ်ဖတ်ပြီးတော့ဟောကြားပြီးတော့มาဖြစ်ပါတယ်ဗျာဒီလိုနေပြောမှာတော့သူတင်ကိုတင်ပြောရဆိုတာရှင်းရလင်းရတဲ့ကိစ္စတွေပေါ်တတ်တယ်အမှုကိစ္စကိစ္စတွေကြုံဆုံရတဲ့နေ့တနေ့ဖြစ်တယ်စကားတွေခွန်းတုတ်ခွန်းပြန်ခွန်းကြီးခွန်းငယ်ပြောရဆိုရတဲ့ကိစ္စတွေပေါ်တတ်တဲ့နေ့တနေ့ဖြစ်တယ်အဲ့တော့အကြံပေးချင်တာအရေးကြီးကိစ္စတွေဆိုရင်လုံးဝမလုပ်နိုင်ဘူးချိန်ရွှေ့ဆိုင်တာရက်ရွှေ့ဆိုင်တာပြီးမှလုပ်တဲ့နေ့တနေ့ဖြစ်ပါတယ်ထို့ပြင်တော့ဝယ်မှုမြေလုပ်ငန်းဝါလုပ်ငန်းရှည်ထွက်ပစ္စည်းရောင်းဝယ်လုပ်ငန်းရှည်တန့်လုပ်ငန်းရှင်နဲ့တူပေါ်ရေလုံမှာရွှေတူပေါ်ရေလုံမှာဒါတွေကတော့ကောင်းတယ်စတဲ့တင်တဲ့နေ့တနေ့ဖြစ်ပါလေဗျာသွားတဲ့ရက်တွေတာလက်နေရက်တွေညွန်ကြပြဆိုအောင်ဆိုရင်တော့အနောက်စုစုကိုသွားကြည့်ရပြီလက်လာပါလိမ့်ရွှေမယ်ငွေတွေဝင်มาပဲဖြစ်ပါလေဗျာမသွားတဲ့ရက်တွေတာရှောင်ရှားတဲ့ရက်တွေတာလည်းရှိပါအဲ့ဒါကတော့အရှိတောင်ရဲ့ကိုသွားခြင်းကိုတော့လုံးဝလုံးဝရှောင်ကျင်တဲ့နေ့တနေ့ဖြစ်ပါတယ်ဗျာဒီလိုနေပြောပါလက်ကြီးကလာနေတဲ့ဝတ်ဆင်ကျင်နေဆိုရင်တော့အနီရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ကျင်အားဖြင့်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဒီလိုနေမျိုးမှာထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့ကိုးတုံညတုံညကိုအတွဲလိုက်ရတဲ့ထီကိုထိုးကျင်ရပြီထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလိမ့်မယ်ဒီလိုနေမျိုးမှာထီထိုးကန်ဆန်းတဲ့လူတွေကတော့ပေါက်တာများတတ်ပါတယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဂုံတော်ကိုးပါပရိကိုးပါစိတ်ကမှာပဲဖြစ်ပါလိမ့်ဗျဒီလိုနေမျိုးမှာမွေးပွားတဲ့နေ့နဲ့တာသမီးကြီးကစေတရားလည်းကောင်းတယ်၊လူ वा လည်းကောင်းတယ်၊အမှုပညာဉာဏ်ရှိတယ်၊ဇာပေကီတာ၊တရုတ်ဆောင်မော်တယ်၊ဗကြီပပုပန်းတမောစတဲ့အမှုပညာလုပ်ငန်းတွေမှာတစ်ဖက်ကန်းခတ်အောင်မြင်တတ်တယ်၊နာမည်ကုန်စင်ကြီးတတ်တဲ့နေနဲ့တာသမီတွေဖြစ်ပါတယ်။ခရီးသွားလာလို့အင်တာမဝါဒနာထုံးနေ၊ပြုပြင်ပြောင်းလဲမှုတွေကိုနှစ်သက်တယ်။သူတို့ရဲ့ဘဝမှာအချစ်ရင်းနဲ့ပတ်သက်လာရင်အိမ်တော်ရင်းနဲ့ပတ်သက်လာရင်တော့အရှုံးပေးရတတ်တယ်ဗျ။ဒါလေးတစ်ခုလို့တတိထားမယ်။ဒီလိုနေမျိုးမှာမိမိတို့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့ပဲဆိုရင်တော့မြတ်စွာဘုရားရှင်ကိုလည်းမြတ်ကြီးကိုတပြေကလေး6ခတ်ကတ္တပုဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကို၄နဲ့နဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော်အားကြီးဆုတောင်းပါဗျာဒီလိုနေမျိုးမှာမိမိတို့ရဲ့အရေးကြီးတဲ့ရောဂုံပစ္စည်းတွေအများဆုံးရောက်ထွက်ခြင်းနဲ့ဆိုရင်တော့တီဟိုရွက်လေး6ရွက်နဲ့ထိပြီးတို့ပြီးခောက်ပြီးဆုတောင်းပါဗျာဒါဆိုရင်တော့ကိုရောက်ခြင်းနဲ့ပစ္စည်းတွေတိတိတသာလှည့်လည်မြဲမြဲနဲ့အမြဲဆုံးရောက်ထွက်သွားတာကိုမြတ်ဝါထင်ထင်တွေ့မြင်ရမှာပဲဖြစ်ပါတယ်။ဤနေ့ရဲ့ဤချမ်းနေစပြီးတော့လူချင်းမျိုးရဲ့လုပ်ငန်းဆောင်တာများသည့်လေအောင်မြင်သည့်လေအောင်မြင်ခြင်းတိုးတက်သည့်လေတိုးတက်ခြင်းသည်မုတ်ချမသည်ဖြစ်ပါစေတည်း။သွားလန်းသာလူလာလန်းဖြောက်ပါစေတည်း။ဘေးဘေးရဝေးကွာပါစေတည်း။မိုးဆန်ပတ်ပတ်ပါလန်းဖြောက်နိုင်ပါစေတည်း။အောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်တော်ထိုက်အောင်နေရလူချင်းမျိုးကဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်း